COVID-19 ဖြစ်ပွားသူတွေများလာတဲ့ကိစ္စဆိုရင်မှုတွေကြောင့် American ပြည်တော်စု California ပြည်နယ်ကတက္ကသိုလ်တချို့ဟာကျောင်းသားတွေကိုကျောင်းမတက်ခိုင်းတော့ဘဲနဲ့ online ကနေပြန်ပြီးတော့သင်ကြားပေးနေပါတယ်ကဘေးယောဂကာလသင်ကြားမှုအခက်တွေ့ရတဲ့အခြေအနေတွေကိုနိုင်ငံတကာကျောင်းသားတွေနဲ့မေးမြန်းပြီးတော့ Christine Shivan ကိုကသတင်းဆောင်မပေးပို့ထားပါတယ်မှတ်သင်ကြီးထိုက်ပြောပြပေးပါရှင်ဆောင်းရာသီမှာကျောင်းပြန်တက်ရတာကြောင့်ကယ်လီဖိုးနီးယားတက္ကသိုလ်ကျောင်းသားအများစုပျော်ရွှင်ခဲ့ကြပါတယ်ဒါပေမဲ့ Omicron ကူးစက်မှုများတာကြောင့်ကယ်လီဖိုးနီးယားတက္ကသိုလ်တွေ online ကပို့ချဖို့ဖြစ်လာပါတယ်တရုတ်ကနေလာတဲ့ Derek ဟာ California တက္ကသိုလ်ရဲ့အဆောက်အုံတစ်ခုဖြစ်တဲ့ Los Angeles ကအိမ်ယာတစ်ခုမှာနေပါတယ်။ UCLA မှာမနုဿဗေဒဒုတိယနှစ်တက်နေတဲ့ Derek ဟာအခုချိန်ထိနှစ်ဝက်ပဲကိုယ်တိုင်ကျောင်းသွားတက်ရပါသေးတယ်။ I do very much enjoy လူတွေနဲ့ကျောင်းဝင်းထဲမှာနေရတာကိုသိပ်ပြီးကြိုက်ပါတယ်။ကျွန်တော်ကအပေါင်းအသင်းတွေလူတွေနဲ့ရောရောနှောနှောနေရတာကိုကြိုက်ပါတယ်အတန်းတစ်ခုကနေတစ်ခုကူးပြီးကျောင်းသွားတက်ရတာကိုလည်းကြိုက်ပါတယ်ကျောင်းသွားတက်ပြီးစာသင်ရတာကကျွန်တော်အတွက်ပိုပြီးတက်ကြွစေပါတယ်အားလုံးအွန်လိုင်းဖြစ်သွားရင်မရနိုင်မဲ့အရာတွေကိုရနေတာလို့ကျွန်တော်ခံစားရပါတယ်ဒါပေမဲ့လည်းအခုတော့တခြားသောထောင်နဲ့ချီတဲ့ကျောင်းသားတွေညီတူ Derek လည်းသူ့အခန်းထဲကကွန်ပျူတာရှေ့မှာပြန်ထိုင်ရတော့မှာဖြစ်ပါတယ် In fact if winter and spring are both going to be online ဆောင်းဝင်းရောနွေရာသီမှာပါအွန်လိုင်းကနေသင်ရမယ်ဆိုရင်တော့ကျွန်တော်သင်တန်းပြီးအချိန်အထိတရားသီပဲကျောင်းတက်လိုက်ရမှာပါဝမ်းနေဖို့ကောင်းပါတယ်ကောလိအဆောင်မှာနေတဲ့အသက်21နှစ်အရွယ်ဂျွန်ကတော့သူတို့အဆောင်ကလူတွေကအွန်လိုင်းကကျောင်းပြန်တက်ရမယ်ဆိုလို့အင်မတန်မှစိတ်ပြန့်နေကြတယ်လို့ပြောပါတယ် Nobody learns anything ဘူးမှဘာမှလည်းမသင်ကြဘူးဘာမှလည်းသိချင်မလိလာကြပါဘူးအချိန်တဝက်လောက်က Zoom ကိုဖွင့်ထားပြီးဟိုသွားဒီသွားနဲ့လှုပ်ချင်ရလှုပ်နေကြတာပါအခုချိန်ထိတော့ Stanford နဲ့ Southern California တက္ကသိုလ်တွေအပါအဝင် California တက္ကသိုလ်ခုနှစ်ခုက online ကနေပို့ချမယ်လို့ကြေညာထားတာပါ။ဒါ့အပြင်တက္ကသိုလ်တွေမှာစာသင်ခန်းကိုလာမဲ့ကျောင်းသားတွေအလုံးအားဖြည့်ကာကွယ်ဆေးထပ်ထိုးထားတဲ့အထောက်အထားလည်းလိုအပ်မှာဖြစ်ပါတယ်။ဒါ့ပြင်လည်းကျောင်းသားတချို့ကတော့ကျောင်းလာခါလောက်ဒီကိစ္စကိုမစိုးရိမ်ချပါဘူး။နိုင်ငံတကာကျောင်းသား Derek အနေနဲ့တစ်နှစ်ကိုကျောင်းလာခဒေါ်လာ4000လောက်ပေးရတာပါ။ online ကစာသင်တာကဒီလောက်ငွေကုန်ကြေးကြမများသင့်ဘူးလို့သူကယူဆပါတယ်။ But certainly as a student ကျွန်တော်တို့ပေးနေရတဲ့ပမာဏကညံ့ညတာတာဖြစ်တယ်လို့ကျောင်းသားတယောက်အနေနဲ့မယူဆပါဘူး။online ကစာသင်ရတဲ့ကျောင်းသားတွေအတွဲကျောင်းလာက short ပေးမလားဆိုပြီး UCLA နဲ့ Southern California တက္ကသိုလ်တွေကို VOA ကစုံစမ်းပြီးမဲ့လည်းပြန်မဖြေပါဘူးလက်ရှိမှာတော့သတင်းပတ်အနေငယ်ပဲ online ကသင်ဖို့စီစဉ်ထားပါတယ်ဒါကကျောင်းသားတွေအတွက်တော့ဝမ်းသာစရာပါ even if you're there and being baby i on site ပြီးတော့တက်တက်ကြွကြွရှိပါတယ်စိုးစိမ်အောင်တော့ဗျာစာသင်ခန်းမှာသင်ရတာနဲ့တော့မတူပါဘူးကျောင်းသားများပြကတော့ကိုယ်တိုင်ကျောင်းသွားတက်ချင်နေကြပါတယ်ရှင်